အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကို PUBG Mobile ရဲ့လာမယ့် update ဒီမှာကျွန်တော်၁၀ရက်နေမှာ PUBG Mobile ဘက်ကနေ update version 1.1 ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီ update မှာကျွန်တော်ဘယ်လို feature အသစ်တွေတွေးမြင်ရမလဲဒီမှာကျွန်တော် feature အသစ်၅ခုကိုကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာ okay ဒီမှာကျွန်တော်ဗီဒီယိုလေးမဆက်ရင်တငယ်ချင်းတို့တခုပြောချင်တာကလက်ရှိကျွန်တော်ဗီဒီယိုတွေကိုကြည့်နေတဲ့တငယ်ချင်းတွေထဲမှာ PUBG Mobile KR version Korea version ဆိုတဲ့တငယ်ချင်းတွေရှိလားမရှိဘူးလားဆိုတာကျွန်တော် comment မှာဖော်ပြပေးသွားဖို့မိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်အစားတောင်းဆိုထားတဲ့အတိုင်းပဲ KR version Korea version နဲ့ပတ်သက်ရင်မှကျွန်တော်ဗီဒီယိုလေးတွေလည်းတင်ပေးဖို့ကြိုးစားကြည့်ပါမယ်ဗျာတကယ်ကျွန်တော်ကောင်းတဲ့ event တွေပေါ့ဗျာတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့ event တွေ KR version နဲ့ပတ်သက်ရင်မှကျွန်တော်ကြားကြားထဲမှာကျွန်တော်ဗီဒီယိုလေးတွေတင်ပေးဖို့ကြိုးစားပါမယ်တိုင်းမဲ့ကျွန်တော်ပထမအဦးဆုံးတကယ်ချင်းတော့အနေနဲ့ဒီကကျွန်တော် KR version Korea version ကျွန်တော်ဆော့လားမဆော့ဘူးလား Korea version နဲ့ပတ်သက်ရင်မှဗီဒီယိုတင်ပေးဖို့လိုလားမလိုလားဆိုတော့ကျွန်တော် comment မှာအရင်ဆုံးဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ရတယ်ဗျခဲ့ဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျ Impressive Okay ဒါဆိုတော့ပထမအဦးဆုံးအနေနဲ့၁၀ရက်နေမှာကြည့်မယ်ဆိုရင် PUBG Mobile ရဲ့ version 1.1 update ကိုကျွန်တော် game ထဲမှာတွေ့မြင်ရမှာဖြစ်ပါတယ်တော်တော်လေးကြီးမားတဲ့ update တစ်ခုလို့ပြောလို့ရပါတယ်ဗျမနေ့ကတော့ကျွန်တော် PUBG Mobile KR ဒီမှာကျွန်တော် Instagram official မှာကြည့်မယ်ဆိုရင်post တခုတင်ထားပေးတာရှိပါလေဗျာဒီ post မှာတကယ်ချင်းတို့နေကြည့်မယ်ဆိုရင်ပုံ၅ပုံကိုတွေ့မြင်ရမှာဖြစ်ပါတယ်ပထမတစ်ခုကတော့ဒီလိုပုံပဲဖြစ်ပါတယ်ဗျာဒီပုံကဘာလဲဆိုတော့ Metro Royal Mode ပဲဖြစ်ပါတယ်ဗျာတကယ်ချင်းတို့အနေနဲ့ဒီကကျွန်တော် version 1.1 update မှာ Metro Royal Mode အသစ်ကိုတွေ့မြင်ရမှာဖြစ်ပါတယ် lobby အသစ်ကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်လက်ရှိ lobby ကလက်ရှိ lobby အတိုင်းရှိမှာဖြစ်ပါတယ်ဒါပေမဲ့ lobby အသစ်ဒီကကျွန်တော် Metro Royal Mode အသစ်အတွက်ကျွန်တော် lobby အသစ်တစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တစ်ခုပြောချင်တာတကယ်ချင်းတို့အနေနဲ့ဒီကကျွန်တော် update တကယ်ဂိမ်းထဲမှာရောက်ရှိလာပြီး10ရက်နေရောက်ရှိလာပြီဆိုရင်10ရက်နေတော့မဟုတ်ချော17ရက်နေကျရင်ဗီဒီယိုအသေးစိတ်ကိုကျွန်တော်တင်ပေးပါမယ်ဗျလက်ရှိမှာတော့ကျွန်တော်အပေါ်ရင်တစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျနောက်တစ်ပုံကိုကြည့်မယ်ဆိုရင်တော့တကယ်ချင်းတို့နေဒီလိုပေါ့ဗျဘူတာယုံကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့တကယ်ချင်းတို့နေ Urangal မြေပုံမှာဒီကကျွန်တော်တို့ Metro Station နေကိုတွေ့မြင်ရမှာဖြစ်ပါတယ်ဘူတာယုံအများကြီးကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်ရထားလေးပါလေးစီးပြီးမှကျွန်တော်ဘူတာတစ်ခုတစ်ခုသွားလို့ရပါတယ်ဗျနောက်တစ်ခုကကျွန်တော်ဒီဘူတာထဲမှာတကယ်ချင်းတို့နေတကယ်ကျွန်တော်zombie တော့မဟုတ်ပါဘူး account တိရစ္ဆာန်အကြီးကြီးနဲ့တွေ့မြင်ရမှာဖြစ်ပါတယ်သူတို့နဲ့ကျွန်တော် fight လုပ်ရမှာပဲဖြစ်ပါတယ်ဗျနောက်တစ်ပုံကိုကြည့်မယ်ဆိုရင်တော့တကယ်ချင်းတို့နဲ့ဗာ feature လဲဆိုတော့ throwable ပဲဖြစ်ပါတယ်ဗျအစတုန်းကကျွန်တော်ဒီကခရင်တို့နောက်တစ်ခု day o တို့ကျွန်တော်အနောက်မှာတက်ထားလို့ရတာဖြစ်ပါတယ်ဒီမှာကျွန်တော်ရန်သူကိုအဲ့ဒါနဲ့ကျွန်တော်ရိုက်လို့ရတာဖြစ်ပါတယ်ဒါပေမဲ့ဒီက update ကျွန်တော် version 1.1 မှာဆိုရင်တော့ဒါကိုကျွန်တော်ပစ်လို့ရပါတယ်ဗျရန်သူကိုကျွန်တော် damage ပစ်လို့ရပါတယ်ရန်သူကိုကျွန်တော်ဒါကိုပစ်ပြီးမှ knock out လုပ်လို့ရပါတယ်ဗျဒီကကျွန်တော် day o တို့ခရင်တို့နောက်တစ်ခုဒါတို့ပါတော့တကယ်ကျွန်တော်အနေနဲ့ကျွန်တော်ကောက်ပစ်လို့ရပါတယ်ဗျရန်သူထိရဆိုရင်တော့ damage တော်တော်လေးရမှာဖြစ်ပါတယ်အစားတော့ကပါရှိလဲဆိုတော့ဒီက Devil တို့ခင်းတို့ဆိုရင်တကယ်ကျွန်တော်အနေနဲ့တခုပဲယူလို့ရတာဖြစ်ပါတယ်ဒါပေမဲ့ update ထွက်ရှိလာပြီးရနောက်ပိုင်းမှာတကယ်ကျွန်တော်အနေနဲ့ကြိုက်တဲ့လောက်ကျွန်တော်ယူလို့ရပါတယ်ဗျဒါနဲ့တပဲကျွန်တော်ရန်သူကိုကောက်ပေါက်လို့ရပါတယ်ဗျ Okay ဒါဆိုတော့နောက်တစ်ခု feature တော့ပါလဲဆိုတော့တကယ်ကျွန်တော်အနေနဲ့ဒီလိုပုံစံပေါ့ဗျအလင်းဘောကနေစနေချောဘယ်လမ်းကြောင်းတွေသွားမလဲတကယ်ကျွန်တော်အနေနဲ့လမ်းကြောင်းတွေကိုကျွန်တော် mark လုပ်လို့ရတာပဲဖြစ်ပါတယ်ဗျဥပမာဗျကျွန်တော်ဒီက mention ကနေကျွန်တော် mention မှာကျွန်တော်ပစ္စည်းတွေပါတယ်ကောက်တယ်ပြီးရင်ကျွန်တော်နေရာသွားမယ်ပြီးရင်ကျွန်တော်ဒီကကြည့်မယ်ဆိုကမ်ရှိကီသွားမယ် stabler သွားမယ်အဲ့လိုပေါ့ကိုဘယ်လမ်းကြောင်းတွေသွားမလဲဒီမှာကျွန်တော်အဲ့လမ်းကြောင်းတွေကိုကျွန်တော် point ထောက်လို့ရတဲ့ feature တွေပဲဖြစ်ပါတယ်ဗျ okay ဒီမှာကျွန်တော်နောက်တစ်ခု feature ကိုကြည့်မယ်ဆိုရင်တော့တကယ်ချင်းတို့အနေနဲ့ဒီကကျွန်တော် spike trap ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီ feature တို့ကျွန်တော်တို့တော်တော်လေးကိုနှစ်သက်ပါတယ်ဗျနောက်ဆုံးကျွန်တော်ဒီဘက်ကနေကားလေးဆိုင်ကလေးလာမယ်ဆိုတာသိတယ်ဗျဥပမာတရားမှာဆိုကြပါဆိုဒါခင်းထားလိုက်ပြီဆိုရင်လုံးဝကျွန်တော်ဖြတ်လို့မရတော့ပါဘူးဖြတ်လိုက်မယ်ဆိုရင်ဘေးလေးဘေးလုံးကျွန်တော်ပေါက်သွားမှာဖြစ်ပါတယ်အဲ့လိုပုံစံတန်ဆူဂျိုးပဲဖြစ်ပါတယ်ဗျကျွန်တော်ခင်းလို့ရပါတယ်ဥပမာဒီဘက်ကနေကျွန်တော်ရန်သူတွေလာမယ်ကားဆိုင်ကလေးနဲ့လာမယ်ကိုကသွားပြီဆိုရင်ဒါလေးခင်းထားလိုက်တယ်ဆိုရင်ရန်သူကဘာမှကျွန်တော်ထွက်ပြေးလို့ရစရာအကြောင်းမရှိတော့ပါဘူးဗျာဒီ feature တော့ကျွန်တော်တော်တော်လေးကိုနှစ်သက်ပါတယ်ဗျာကျွန်တော်အခုဖော်ပြပေးလိုက်တာတော့ဒါလေးနဲ့ပတ်သက်ရင်မှဒီမှာကျွန်တော်ပုံပေါ်မှာ multi မှာဖော်ပြပေးလိုက်တာဖြစ်ပါတယ် Vita version မှာဆိုရင်တော့တကယ်ချင်းတော့အားလုံးအနေနဲ့အသာလေးဆော့လို့ရပါတယ်ဗျာဒါပေမဲ့ကျွန်တော် update ကလည်းထွက်တော့မယ် Vita version နဲ့ကျွန်တော် download လုပ်ထားတာမျိုးမရှိဘူး download အစတုန်းကတော့လုပ်ထားပါတယ်ဒါပေမဲ့ကျွန်တော်မနေ့ကဗီဒီယိုမှာပြောတဲ့အတိုင်းပဲကျွန်တော် loading ကျွန်တော် game နဲ့ဝင်ရတာတော်တော်လေးစောင့်ရတဲ့အတွက်ကျွန်တော်ပြန်ဖြတ်လိုက်ပါတယ်ဗျာဒါလေးနဲ့ပတ်သက်ရင်မှာအသေးစိတ်ဒီကကျွန်တော် version 1.1 update နဲ့ပတ်သက်ရင်မှာဗီဒီယိုအသေးစိတ်ကိုတော့ကျွန်တော်10ရက်နေ့မှာကျွန်တော် update ထွက်ရှိလာမယ်ဆိုတော့ဒီမှာကျွန်တော်10ရက်နေ့ညနေပိုင်းဒါမှမဟုတ်ကျွန်တော်17ရက်နေ့လောက်မှာကျွန်တော်ဗီဒီယိုအသေးစိတ်တင်ပေးပါမယ်ဗျokay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုပေါ့ဗျာဒီမှာကျွန်တော် PUBG Mobile ရဲ့ version 1.1 မှာဘယ်လို feature အသစ်၅ခုကိုတွေ့မြင်ရမလဲတခြား feature တွေလည်းရှိပါသေးရဲ့ဗျာဒါပေမဲ့ဒါကျွန်တော် top 5 feature ပဲဖြစ်ပါတယ်ဒါလေးနဲ့ပတ်သက်ရင်မှာတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ